မင်္ဂလာပါကျူတိုရီယယ်9မှာကြိုဆိုပါရစေဒီဗီဒီယိုလေးမှာတော့ Facebook ကနေငွေရှာချင်တဲ့သူအခုမှစလုပ်မဲ့သူတွေအတွက် page တစ်ခုကိုဘယ်လိုလုပ်ရမလဲပြီးတော့ page အတွက်လိုအပ်တဲ့ logo တွေ cover တွေကိုဘယ်လိုလုပ်ရမလဲဆိုတာကနေ monetization ရှောက်ဖို့အတွက်လိုအပ်တဲ့အချက်တွေနဲ့ဆောင်ရန်ရှောင်ရန်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ရင်တော့ကျွန်တော်တို့ဒီ Facebook ကနေငွေရှာတော့မယ်ဆိုလို့ရှိရင်အဓိကကျွန်တော်တို့အခြေခံအချက်၄ချက်လိုအပ်မှာဖြစ်ပါတယ်။နံပါတ်1ချက်ကတော့ကျွန်တော်တို့ကိုယ့်ရဲ့ page မှာ follower 9000အနည်းဆုံးရှိရမယ်။ပြီးရင်နံပါတ်2ချက်ကတော့ကျွန်တော်တို့ရက်60အတွင်းမှာကိုယ့်ရဲ့ video တွေကိုကြည့်ရှုထားတဲ့ minute view ပေါင်း6000ရှိဖို့လိုအပ်ပါမယ်။ရက်60နှစ်လပေါ့နော်နှစ်လအတွင်းမှာကျွန်တော်တို့ minute view 6000ရှိရမယ်။တကယ်လို့နှစ်လအတွင်းမပြည့်ဘူးဆိုရင်လည်းကျွန်တော်တို့စိတ်မပူနဲ့ဆက်ကြိုးစားတော့ပါနောက်လတွေမှာကျွန်တော်တို့ပြည့်သွားတဲ့အခါမှာရှောက်လို့ရပါတယ်။ပြီးတော့ရင်ကျွန်တော်တို့နံပါတ်3ချက်ကတော့ page မှာတင်ထားတဲ့ဗီဒီယို9ပုတ်အနည်းဆုံးရှိရမယ်ပေါ့နော်ဗီဒီယိုအနည်းဆုံး9ပုတ်ရှိရမယ်အဲ့တော့ဗီဒီယိုဆိုတဲ့နေရာမှာတော့သူများတင်ပြီးသားဗီဒီယိုတွေတပုတ်လုံးကြီးဒါလိုက်ကူးပြီးတော့တင်လို့တော့မရဘူးပေါ့နော်အဲ့တော့ဒီနေရာမှာကိုယ်ပိုင်ဗီဒီယိုလုပ်နိုင်တဲ့သူတွေအတွက်ဆိုတော့ပိုကောင်းတယ်တကယ်လို့ကိုယ်တိုင်မရိုက်နိုင်ဘူးကိုယ်တိုင်မလုပ်နိုင်ဘူး create edit ပိုင်းနဲ့သွားမယ်ဆိုရင်တော့သူများဗီဒီယိုကနေကျွန်တော်တို့ဒီ edit လုပ်ပြီးတော့ edit ပိုင်းကျွမ်းကျင်ဖို့တော့လိုတယ်ဒါပေမဲ့သူများတင်ထားပြီးသားတပုတ်လုံးကြီးကို direct copy ပြီးပြန်တင်မယ်ဆိုတော့ကျွန်တော်တို့ပြင်မှာ monetization ရှောက်လို့တော့ရမှာမဟုတ်ဘူးပေါ့နော်တစ်ချိန်မဟုတ်တစ်ချိန်တော့ညီနိုင်မယ်ပြီးနံပါတ်၄ချက်ကတော့ကျွန်တော်တို့ page quality အစိမ်းအောင်ဖြစ်နေဖို့လိုတယ်ပေါ့နော်ကိုယ့်ရဲ့ page quality မှာဘာရှုမှညှိထားတာမျိုးမရှိဘဲနဲ့ကျွန်တော်တို့ page quality အစိမ်းဖြစ်နေမယ်အဲဒါဒီ၄ချက်ရှိပြီဆိုရင်ကျွန်တော်တို့ Facebook ကနေဒါကျွန်တော်တို့ monetization စရှောက်လို့ရပြီ Facebook ကနေငွေရှာလို့ရပြီပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာအဓိကကတော့ကျွန်တော်တို့ဒီအချက်၄ချက်ပြည့်ပြီဆိုရင်ကျွန်တော်တို့ဒီစောစောပြောနိုင်ငံခြား admin ဘိုင်းတို့ fan ဘိုင်းတို့ကတော့ကျွန်တော်တို့စိတ်ပူစရာမရှိဘူးဒီ service ပေးတဲ့သူနဲ့အပ်လိုက်ပြီဆိုရင်ဒါရတော့ဒါကကျွန်တော်တို့မြန်မာနိုင်ငံကနေကျွန်တော်တို့လုံးမဲ့သူတွေအတွက်ပြောတာပေါ့နော် Okay အဲ့တော့ကျွန်တော်တို့ page တစ်ခုဘယ်လိုစဖွင့်မလဲ logo တွေ cover တွေဘယ်လိုလုပ်ရလဲဆိုတာကိုကျွန်တော်တို့ကြည့်လိုက်အောင်ပါပြီးသွားရင်ခဏနေရာပြောတဲ့ကျွန်တော်တို့ဒီအချက်၄ချက်ကိုကိုယ့်ရဲ့ page မှာဘယ်လိုဆက်ဆေးကြည့်ရမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးရဲ့နောက်ဆုံးမှာပြောပြပေးသွားပါမယ်။ Okay အဲ့တော့ရင်တော့ကျွန်တော်တို့ page တစ်ခုကိုကျွန်တော်အရင် create လုပ်ပြပါမယ်။အဲ့တော့ကိုယ့်ရဲ့ Facebook ထဲကိုတွားလိုက်မယ်။တွားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပေါ်က menu လေးကိုတစ်ချက်နှိပ်မယ်။ပြီးရင်ကျွန်တော်တို့ဒီမှာ page ဆိုတာရှိပါတယ်။ပြီးသွားရင်ကျွန်တော်တို့ဒီမှာ create ဆိုတာလေးကိုနှိပ်လိုက်ပါ။ပြီးရင်ကျွန်တော်တို့ get started ကိုသွားပါမယ်အဲ့ဒီနေရာလေးမှာကိုပေးခြင်းနဲ့ကိုတင်မဲ့ဗီဒီယိုမျိုးစားနဲ့ကိုက်ညီရဲကျွန်တော်တို့ page name လေးကိုဒီမှာရွေးချယ်ပေးလို့ရပါတယ်အဲ့တော့ဥပမာအနေနဲ့ကျွန်တော်ကဒီ page လေးကိုဒီလိုပေးလိုက်ပါမယ်ဆိုပြီးတော့ပေးလိုက်မယ်ပြီးရင် next ကိုသွားလိုက်မယ်ပြီးတော့ရဲ့ကျွန်တော်တို့ဒီမှာ category ရွေးပေးရမယ်ပေါ့နော်ခဏနေရပြောလို့ကိုရဲ့ page internet entertainment ဘိုင်းလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီ news pack ကိုသွားမလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီတခြား gaming ဘိုင်းလားပေါ့နော်အဲ့တော့ကျွန်တော်တို့ category တွေရွေးလို့ရတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်ကဒီ media and news company ဆိုတဲ့ category လေးကိုရွေးလိုက်မယ်နောက်ထပ် category လည်းထပ်ရွေးလို့ရတယ်ဒီမှာကျွန်တော်တို့ digital creator လို့ရွေးလိုက်ရရတယ်အဲ့တော့ကိုပေးနဲ့နီးစပ်ဆုံးဒီ category မျိုးစားကိုရွေးပါပြီးရင်ကျွန်တော်တို့ဒီမှာ create ဆိုတာကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာသူက2မျိုးရွေးခိုင်းတယ်အဲ့တော့ promote your product or service ပေါ့နော်အဲ့တော့ကိုကကျွန်တော်တို့ဒီ Facebook page ပေါ်ကနေ product တွေတင်ပြီးတော့ရောင်းမယ်ဆိုရင်တော့အပေါ်ကောင်ရွေးတရားဒါမှမဟုတ်ကျွန်တော်တို့ creator အနေနဲ့ငွေရှာမှာဖြစ်တဲ့အတွက်အောက်ကောင်လေးရွေးပြီးတော့ continue နေလိုက်ပါပြီးရင်ကျွန်တော်တို့ next ကိုသွားလိုက်ပါမယ်ပြီးရင် next ကိုသွားလိုက်မယ်ဒါတွေကပြီးမှကျွန်တော်တို့လုပ်လို့ရတယ်ပြီးရင် done ကိုနှိပ်လိုက်မယ်close လုပ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ page လေးတစ်ခုရသွားပါပြီအဲ့တော့
ဒီ Facebook ပေါ်ကနေငွေရှာဖို့ရအတွက် page တစ်ခုဖွင့်ဖို့ရကအရန်ကိုလွယ်ပါတယ်မိနစ်ပိုင်းတွင်ကျွန်တော်တို့ page တစ်ခုရတယ်ပေါ့နော်ဒါပေမဲ့သူ့ရဲ့ဒီ policy တွေ community standard တွေသူ့ရဲ့သတ်မှတ်ချက်တွေပြည့်အောင်တော့ကျွန်တော်တို့ကိုယ့်ဘက်ကစိတ်ရှည်ရှည်နဲ့အချိန်တိုင်းတာတစ်ခုပေးပြီးတော့စူးစမ်းဖို့တော့လိုပါတယ်โอเคဒီနေရာလေးမှာကျွန်တော်တို့ကိုယ့်ရဲ့ page ရဲ့ logo တွေပြီးရင်ကျွန်တော်တို့ဒီမှာ page ရဲ့ cover တွေထည့်ရမယ်ပေါ့နော်အဲ့တော့ဒါတွေကိုမထည့်တတ်ဘူးဆိုရင်လည်းကျွန်တော်တို့ထည့်လို့ရတဲ့နည်းကိုအခုဆက်ပြောပေးသွားပါမယ်အဲ့တော့အရင်ဆုံးဒီကောင်လေးကိုကျွန်တော် Chrome နဲ့တစ်ချက်နှိပ်ထွက်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ Chrome browser တွေကိုတွားလိုက်မယ် logo ဆွဲဖို့ရအတွက်ကျွန်တော်တို့ဒီမှာ locker.com ကိုသုံးပါမယ် loka.com ဆိုပြီးတော့ရိုက်လိုက်ပါပြီးတော့ရဲ့ဒီနေရာလေးမှာကိုယ့်ရဲ့ page name လေးကိုထည့်ပေးလိုက်ပါခဏနေရာကျွန်တော်တို့ daily feed ဆိုပြီးတော့ထည့်လိုက်မယ်ပြီးရင် get started ကိုနှိပ်လိုက်ပါပြီးတော့ရဲ့ဒီမှာသူကတစ်ခုခုရွေးခိုင်းနေပေါ့နော်ကိုယ့်ရဲ့ဒီ page logo မျိုးစားက restaurant လားတခြား beauty လားဒါမျိုးတွေရွေးရတယ်ဒီနေရာလေးမှာကျွန်တော်တို့ကဒီ news နဲ့ပတ်သက်တဲ့ဥစ္စာတွေရွေးလိုက်မယ်သတင်းတွေတင်မှာဖြစ်တဲ့အတွက် news တွေရွေးပေးလိုက်မယ်ဒါတော့ဒီမှာကိုပင်နဲ့ကိုင်ညီတာကိုရွေးပါပြီးရင် continue ကိုသွားလိုက်မယ်ပြီးရင်ဒီလေးကတော့သူက sample ပေးတာကျွန်တော်တို့ skip လုပ်လိုက်မယ်ပြီးရင် logo ရဲ့အရာဒီမှာကိုကြိုက်ရာရွေးလို့ရတယ်ဒီထက်ကကျွန်တော်ကဒီအပြာရောင်လေးရွေးလိုက်မယ်ပြီးရင် continue ကိုသွားလိုက်ပါပြီးရင်ထပ်ပြီးတော့ content ဒီမှာကိုရဲ့ဒီ page name လေးရှိနေပြီဆိုရင်ကျွန်တော်တို့ continue ဆက်သွားလို့ရတယ်တကယ်လို့တစ်ခါတလေမှာဒီနေရာမှာ page name လေးတောင်းတတ်တယ်ထပ်ထည့်ပေးလိုက်ပေါ့နော်အခုဒီမှာတော့ continue ကိုသွားလိုက်မယ်โอเคဒါဆိုလို့ရှိရင်ဒီမှာသူကကျွန်တော်တို့ဒီကို logo တွေကိုသူက create လုပ်ပေးနေပြီပေါ့နော် AI ကနေ create လုပ်ပေးနေပြီဒါလေးခဏစောင့်ရမယ်โอเคဒါဆိုရင်ဒီမှာ logo လေးတစ်ခုပေါ်လာပြီဒီမှာ logo လေးတွေပေါ်လာပြီကိုကြိုက်တဲ့ logo လေးတွေဒီမှာရွေးချယ်လို့ရပါတယ်โอเคဒီမှာကျွန်တော်ဒီ logo လေးကိုရွေးလိုက်ပါမယ်အဲ့တော့သူ့ပေါ်မှာတစ်ချက်နှိပ်လိုက်မယ်ပြီးရကျွန်တော်ဒီ continuous gas ကိုသုံးလို့ရပါတယ်ဆိုင်းရင်မလုပ်ချင်လို့ဆိုโอเคဒါဆိုရင်ကျွန်တော်တို့ဒီမှာ logo လေးရလာပြီအဲ့တော့ဒီ logo လေးကိုကျွန်တော်တို့က screenshot လုပ်လိုက်ပါမယ်အဲ့ screenshot ကတော့ကိုဖုန်းမျိုးစားပေါ်မူတည်ပြီးတော့ screenshot လုပ်ပါဒီမှာတော့ကျွန်တော်ကဒီကနေ screenshot လုပ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီဟာလေးကိုကျွန်တော်တို့က square ပုံစံလေးဖြစ်အောင် edit ထပ်လုပ်ဖို့လိုတယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုနှိပ်ပြီးတော့မလိုအပ်တာတွေကိုကျွန်တော် crop လုပ်ပြပါမယ်ပြီးရင်ကျွန်တော်တို့ဒီမှာ edit ကိုနှိပ်ပြီးတော့ဒီပုံလေးကိုဒီမလိုအပ်တဲ့အပိုင်းတွေကို crop လုပ်ပါမယ်ဒီ logo နေရာလေးကိုပဲကျွန်တော်တို့ချိန်လိုက်မယ်โอเคပြီးရကျွန်တော် save လုပ်ထားလိုက်ပါမယ်โอเคဒါကဆိုရင်ကျွန်တော်တို့ page အတွက် logo လေးတစ်ခုရသွားပြီပြီးတော့ရင်ကျွန်တော်တို့ဒီ cover Facebook page ရဲ့ cover အတွက်ကျွန်တော်တို့ design လေးသွားလုပ်မယ်အဲဒီအတွက်ကျွန်တော်တို့ဒီ Chrome browser မှာပဲကျွန်တော်တို့ canva.com နဲ့ကိုသွားပါ canva.com ဆိုပြီးတော့ရိုက်ထည့်လိုက်ပါပြီးတော့ရင် canva.com မှာကျွန်တော်တို့က login လုပ်ပေးရပါမယ်အဲဒီအတွက်ကျွန်တော်တို့ဒီမှာ login ဆိုတာလေးနေလိုက်ပါlogin နှိပ်ပြီးတော့ကျွန်တော်တို့ဒီ continue with Google ကိုနှိပ်ပြီးတော့ကိုယ့်ရဲ့ Gmail account တစ်ခုနဲ့ login လုပ်ပေးလိုက်ပါအဲဒီမှာတော့ကျွန်တော်ကဒီ email လေးတစ်ခုရွေးလိုက်မယ်
โอเคဒါဆိုရင်ကျွန်တော်တို့ဒီ Canva တွေကိုရောက်သွားပြီအဲ့တော့ဒီနေရာလေးမှာကျွန်တော်တို့ကဒီ search နေရာလေးမှာ Facebook cover လို့ရိုက်ထည့်လိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ Facebook cover ကိုရွေးလိုက်မယ်โอเคဒါဆိုရင်ဒီထဲမှာသူကဒီမှာ cover ပုံစံမျိုးစုံကြာလာမယ်ပေါ့နော်အဲ့တော့ဒီထဲကကိုနဲ့တဲ့ရကိုရွေးလို့ရတယ်โอเคကျွန်တော်ဒီကောင်လေးကိုရွေးလိုက်မယ်ဒီတော့ဒီနေရာမှာကျွန်တော်တို့ကစီစသားတွေပုံတွေပြောင်းကျင်တယ်ဆိုရင်ပြောင်းလို့ရတယ်အဲ့တော့ဒီမှာကျွန်တော်ကသူ့ပေါ်မှာတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီစာလေးကိုကျွန်တော်ကဖြတ်လိုက်မယ်ဖီဆိုပြီးတော့ပေးလိုက်မယ်ပြီးရင်တယောက်ကမလိုတဲ့စာတွေတော့ကျွန်တော်ဖြတ်လိုက်ပါမယ်ဒီနေရာလေးမှာတော့ဒီလိုလေးရေးလိုက်မယ်ဒီရင်ဒီကောင်လေး delete လုပ်ပြန်မယ်ပြီးဒီစာလေးကနည်းနည်းလေးသေးနေသေးတယ်ဆိုရင်ကျွန်တော်ဒီမှာ adjust လုပ်လို့ရတယ်ပြီးရင်ကိုကြိုက်တဲ့နေရာရွှေ့ထားလို့ရတယ်ပေါ့နော်ပြီးတော့ရင်ကျွန်တော်ဒီပုံလေးနေရာမှာစောစောကကျွန်တော် page logo လေးထည့်လိုက်မယ်အဲ့ဒီအတွက်ဒီမှာတစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာ replace ပါလေးအောက်မှာ replace ပါလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ကကိုယ်ဖုန်းထဲကနေ logo လေးကိုယူမှာဖြစ်တဲ့အတွက် upload file ကိုနှိပ်ပေးလိုက်ပါပြီးရင်ကျွန်တော်ဒီမှာ device ကိုရွေးလိုက်မယ်ပြီးရင် media ထဲသွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာပုံလေးတွေ့နေရပြီသူကိုရွေးလိုက်မယ်ဒါဆိုရင်သူကဒီမှာကျွန်တော် upload လုပ်နေတာတွေ့ရမယ်ပြီးရင်ပုံလေးပေါ်မှာ upload လုပ်တာလေးပြီးသွားဆိုရင်တစ်ချက်ထပ်နှိပ်ပေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ရဲ့ logo လေးဒီမှာပေါ်လာပြီပေါ့နော်ပေါ်လာပြီဆိုတော့ဒါလေးကိုကျွန်တော်တို့ကဖုန်းထဲမှာ save လုပ်လိုက်မယ်အဲ့တော့ဒါလေးကတော့ကျွန်တော်တို့ကနမူနာလုပ်ပြတာဖြစ်တဲ့အတွက်အချိန်ကြာသွားမှာဖြစ်တဲ့အတွက်အမြန်လုပ်ပြတာပေါ့နော်ကိုအချိန်ပေးနိုင်တယ်လို့ကိုစိတ်ကူးရှိတယ်ရင်ရှိတယ်လို့ဒီ cover လေးကို design လုပ်လိုက်ပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီအပေါ်ကမြားလေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာ download ဆိုတာလေးနှိပ်လိုက်ပါပြီးရခဏစောင့်ပြီးတော့ကျွန်တော်ဒီမှာထပ်ပြီးတော့ download ဆိုတာလေးနှိပ်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ file download တက်ဆိုပြီးတော့ပြသွားပါပြီ။ပြပြီဒါဆိုရင်ကျွန်တော်တို့ Facebook ထဲကိုပြန်သွားလိုက်မယ်ဒီကောင်ကိုဖုန်းနဲ့ချက်ထွက်လိုက်မယ်ပြီးရကျွန်တော်တို့ခဏနေရဒီ Facebook ထဲကိုပြန်သွားမယ်โอเคဒါဆိုရင်ဒီမှာကျွန်တော်တို့ logo လည်းရထားပြီ cover လည်းရထားပြီဆိုတော့ဒီနေရာလေးမှာတစ်ချက်နှိပ်မယ်ပြီးရ select profile picture ကိုနှိပ်လိုက်မယ်နေပြီးတော့ကျွန်တော်တို့ခဏနေရပုံလေးကိုရွှေ့လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ adjust လုပ်ချင်တယ်โอเคပြီးရင်ကျွန်တော် save လုပ်လိုက်မယ်โอเคဒါဆိုရင်ကျွန်တော် logo ရသွားပြီပြီးရင် cover အတွက်ကျွန်တော်တို့ဒီမှာထပ်ပြီးတော့နေမယ် upload photo ကိုသွားလိုက်မယ်သွားပြီးတော့ခဏနေရယူလာတဲ့ဆွဲထားတဲ့ပုံလေးကိုယူပြီးတော့ save လုပ်ပေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ page အတွက်ကျွန်တော်တို့လိုအပ်တဲ့ logo တွေ cover တွေရပါပြီပြီးသွားရင်ဒါကျွန်တော်တို့ကိုယ့်ရဲ့ video တွေကိုဒီမှာပုံမှန်တိုင်း upload လုပ်ပြီးတော့တင်သွားလို့ရပြီပေါ့နော်အဲ့တော့စောစောပြောလို့ video 5 ပုံပြည့်မယ်ပြီးရင်သူရဲ့သတ်မှတ်ချက်တွေပြည့်ပြီဆိုရင်ကျွန်တော်တို့ monetization ရှောက်ဖို့ရအတွက် service တွေနဲ့ချိန်ပြီးတော့ကျွန်တော်တို့ငွေရှာလို့ရသွားမှာပေါ့နော်ရသွားပြီပဲဖြစ်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ monetization မအောင်သေးခင်မလျှောက်သေးခင်မှာတော့ကျွန်တော်တို့ဒီလက်ရှိမြန်မာကနေပဲမြန်မာ admin အနေနဲ့ video တွေတင်နေလို့ရပါတယ်သတ်မှတ်ချက်တွေပြည့်ပြီးတော့ကျွန်တော်တို့ရှောက်ပြီးလို့ရမှလာလဲမြန်မာ admin တွေထွက်ရမှာပေါ့နော်အဲ့တော့လောလောဆယ်မှာတော့ကျွန်တော်တို့ဒီ page ကို run နေတဲ့အချိန်မှာကျွန်တော်တို့ဒီကိုဖုန်းထဲကနေပဲမြန်မာကနေပဲဒါကျွန်တော်တို့ video တွေတင်သွားလို့ရပါတယ်။ Okay နောက်ဒုတိယပိုင်းကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ page ရဲ့ကျွန်တော်တို့ဒီတတ်မှတ်ချက်တွေကိုဘယ်မှာသွားကြည့်ရမလဲပေါ့နော်ဆိုတာလေးကိုတစ်ချက်ကြည့်အောင်ပါ
Okay စီးတစ်စုပ်ကိုရောက်ပြီဆိုရင်ကျွန်တော်ဒီမှာ monetization ဆိုတာရှိပါတယ်သူတို့တစ်ချက်နှိပ်လိုက်မယ် monetization ကိုသွားပြီးရင်ကျွန်တော်တို့ကဒီ video တင်ပြီးတော့ပတ်စံရှာမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ in-stream app ဆိုတာလို့တစ်ချက်နှိပ်လိုက်မယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူပြောထားတဲ့သတ်မှတ်ချက်တွေကျွန်တော်တို့တွေ့ရမယ်ဒီမှာကျွန်တော်တို့ minimum 9000 follower ပေါ့နော်ကိုယ့်ရဲ့ page မှာအနည်းဆုံး follower 9000ရှိရမယ်အခုကျွန်တော် page အသက်ဖြစ်တဲ့အတွက်0 follower ဖြစ်နေတယ်ဒါတော့ follower လေးတွေတက်လာရင်ဒီမှာအစိမ်းတန်းလေးတက်လာပြီးတော့ပြည့်သွားမယ်ပေါ့နော်ဒါနံပါတ်1တစ်ချက်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီမှာ minute view 6000ပေါ့နော်အဲ့တော့ရက်60အတွင်းမှာကျွန်တော်တို့ minute view 6000ရှိရမယ်ပေါ့နော်အဲ့တော့ဒီမှာကိုကဗီဒီယိုတွေပုံမှန်လေးတင်သွားပါဒါဆိုရင်သူကသူကျွန်တော်တို့ minute view ကပြည့်လာပါလိမ့်မယ်အဲ့တော့ minute view 6000ရဖို့တော့အရင်ကြီးမခတ်ပါဘူးကျွန်တော်ကိုယ့်ရဲ့ဗီဒီယိုပေါက်သွားတယ်ဆိုရင်တပုံးနဲ့လည်းကျွန်တော်တို့ပြည့်သွားတာလည်းရှိတယ်ပေါ့နော်အဲ့တော့ကိုကပုံမှန်လေးကိုပိုင်း creation လေးနဲ့တင်သွားဖို့တော့လိုတယ်အဲ့တော့ဒီနေရာမှာသူများဗီဒီယိုတွေအလွယ်တပုံလုံးကိုတင်တာမျိုးဆိုရင်တော့သူရဲ့ policy issue တစ်ခုနဲ့ညှိပြီးတော့ကျွန်တော်တို့ဒီ page monetization ရှောက်လို့မရပဲဖြတ်သွားမယ်ပေါ့နော်အဲ့ဒါလေးတော့သတိထားရမယ်ပြီးရင်ကျွန်တော်တို့ဒီမှာ US share file or more e-like ပဲဗီဒီယိုပေါ့နော်အဲ့တော့ဒီမှာကိုယ့်ရဲ့ဗီဒီယိုကိုယ့်ရဲ့ page မှာတင်ထားတဲ့ဗီဒီယိုအနည်းဆုံး5ပုံရှိရမယ်ပေါ့နော် Okay ဒီဟာတွေပြည့်ပြီဆိုရင်ဒါကျွန်တော်တို့ဒီ monetization စာရှောက်လို့ရပြီပေါ့နော်အဲ့တော့ page အသက်ဖွင့်တာဖြစ်တဲ့အတွက်တလမပြည့်သေးခင်မှာဒီအချက်တွေပြည့်သွားတယ်ဆိုရင်လည်းကျွန်တော်တို့ကဒီမှာ partner monetization policy ကညီနေဦးမယ်ပေါ့နော်အဲ့တော့အနည်းဆုံး page တက်တာကလည်းကျွန်တော်တို့တလရှိရမယ်ပြီးသွားရင်ဒီအချက်တွေလည်းပြည့်မယ်ဆိုရင်ကျွန်တော်တို့ monetization စာဘက်ကိုအပ်ပြီးတော့ငွေစာရှာလို့ရမယ်နောက်တစ်ခုကကိုယ့်ရဲ့ page quality ကိုကျွန်တော်တို့ဘယ်ကနေဆက်ဆေးကြည့်လို့ရလဲဆိုရင်ကျွန်တော်ဒီမှာဒီကောင်ကိုပဲပြန်ထွက်လိုက်မယ်ဒီမှာကျွန်တော်တို့ page recommendation ဆိုတာရှိပါတယ်သူ့ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာကျွန်တော်တို့ကဒီမှာဆိုရင်ဒါအားလုံးအမှန်ချက်လေးတွေပြနေတယ်ဘာ issue မှမရှိထားသေးဘူးပြီးရဲ့ page quality ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီအောက်မှာ page quality ဆိုတာရှိတယ်သူ့ကိုနှိပ်ကြည့်လိုက်အဲ့တော့ page quality မှာလည်းအခုလိုမျိုး no issue ပေါ့နော်အစိမ်းရောင်လေးနဲ့ပြနေမယ်ဒါဆိုရင်ကိုယ့်ရဲ့ page quality ကကောင်းတယ်အဲ့အတွက် reach တွေကလည်းကောင်းမယ်ပေါ့နော်ကဲလို့ဒီမှာ page quality ကသူ့ရဲ့ community standard နဲ့မညီဘူးဆိုရင်ဝါတာတို့หนีတာတို့နောက်ဆုံး page ဖြတ်ချခံရတဲ့ဒါမျိုးတွေရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့သတ်မှတ်ချက်စီကံတွေကိုလိုက်နာဖို့တော့လိုပါတယ်။ Okay ဒီအချက်တွေအားလုံးပြည့်ပြီဆိုရင်တော့ကျွန်တော်တို့ Facebook ကနေငွေစာရှာလို့ရသွားစေမှာဖြစ်ပါတယ်။